ဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့လေခင်ဗျာတစ်ဖြက်အနေနဲ့ပေါ့နော်ကျွန်တော်ဒီရဲဘော်ရှမ်းလင်းနဲ့ဆရာလေးမြကျော်ရဲ့ဗီဒီယိုဖိုင်ကိုတင်ပြပေးချင်ပါတယ်နော်အဲ့တော့ရဲဘော်ရှမ်းလင်းကဒီတော်လိုင်းတစ်ဖွဲ့တွေပေါ့နော်စစ်ကောင်စီစခန်းတွေတိတ်ပတ်ရရှိတဲ့အခါမှာဘယ်လိုမျိုးလက်နက်ကြီးမြောက်များစွာရရှိခဲ့တယ်လဲဆိုတာကိုပြောထားတဲ့အားရပွဲဗီဒီယိုတွေဖြစ်ကြည့်ရမှာဖြစ်ပါတယ်နော်ဒါအပြင်သူကြီးစံနေဆိုတာတော့ရေးတွက်လို့မရဘူးပေါ့နော်ဒါအပြင်လက်နက်ဆန်းတွေလည်းတင်ဆက်ရမယ့်ဆိုတဲ့အကြောင်းပေါ့နော်သူပြောထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်နောက်မှတော့ကျွန်တော်ဆရာလူမြကျော်ရဲ့ဒီမြို့သိမ်းတိုက်ပွဲအောင်ပွဲတွေအကြောင်းကိုကျွန်တော်နားထောင်မှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့စကားအများကြီးပြောတော့ပြန်တစ်ချက်တော့ကြည့်လာနော်မမမတီတော်တို့တကွာလုံးမှရှိတဲ့ဓမ္မပတ်တော်သားသူရဲ့ကောင်းအပေါင်းကမာလာပိန်ချုံချုံသွားနေတဲ့မျက်နှာကိုကြည့်ပြီးတော်တော်လေးစိတ်မကောင်းဖြစ်နေကြတယ်။မြင်မြင်မသိစေချင်သေးဘူးကြာ။ဟုတ်ကဲ့ပါ။ကျွန်တော်တို့ဒီကနေ့မှာကျွန်တော်တို့အားလုံးဝမ်းသာစရာဂျင်းထွေကိုကျွန်တော်တန်းစီပြီးတော့တခုခုတော်တော်မှဟုတ်ပြီ။အချင်းပြင်းနေခုလုံးကိုဖုန်းလိုင်းဖြတ်တောက်ထားတဲ့အချင်းတွေခုဆိုရင်ตลาดจ่อจาให้ช่วยดูบ่าดิจําเป็นพัสิตแท้ยะลงนี่จาปုံสันใต้ดาใบแม้เลยเว้ยจนเราทุกระชินลุ่มย่องยีตํารอ KI นี่เนี่ยปิดุกากวยยีตะพั่ววินนี่อลุลุ่มนี่เด้สู่ราโหจนเราอเมยตันติปะดีจาว่าช่วยดูบ่าดิหอบปิดิเราอินเทอร์เน็ตไลน์นี่เผ็ดตอกท้าด่าจองมาจนเราโทยะออเวทินทรีกูจนเราทุเลสั่นกันพี่รอကျွန်တော်ရဲ့ဒီပါ3ကိုဒီကနေ့တင်ပြနိုင်ခဲ့ပြီဟုတ်ကဲ့ပါ Wyman မျိုးရဲ့နောက်ဆုံး Legend Scan Color ရ58တိုက်ရှင်းကိုမုတ်တိတ်ပြီးတဲ့နောက် Wyman မျိုးစိုးအောင်စိုးတော့နောက်တဲ့စိုးအောင်ကိုစတဲ့ထပ်ပြီးတော့ပြောရမယ်ဆိုရင်ဟောင်တောင်မျိုးခွေမှာရှိတဲ့ ਨੇ ဂျာစောင်းတဲ့အကုန်လုံးကအာရကတတ်တော့အေးနဲ့ပူပေါင်းပါပါတယ်ကျွန်တော်ရင်ပြီးပါတယ်ဆိုတော့ဒီနေ့ဒီအချိန်ဒီတော်လန်ရေးမှာသူနဲ့ရတီရမယ်ဆိုတော့ပြပြတာတာရင်တွေ့နေရတဲ့ချိန်ဆိုတော့ခနန်းလို့ကလန်ကလန်လုံနေတဲ့သူတွေနောက်မီးဆွဲပြီးတော့ဒီုတ်တိုက်လိုက်နေတဲ့သူတွေအားလုံးရဲ့တယုတ်မှန်ကိုမြင်ရတဲ့ချိန်ဆိုတော့တခါတခါကျွန်တော်လည်းစဉ်းစားမိတယ်ကျွန်တော်တို့တော်လန်ရေးကဖြူအမဲသေးကွဲသွားပြီးတော့လူရုပ်မာတွေကိုပွဲပွဲပြပြရင်ဖွင့်နေရတဲ့ပွဲကဲစက်မန်ကိုကျွန်တော်တို့မြင်တွေ့နေရတာကြောင့်ရခိုင်ပြည်နယ်တွင်းထဲမှာရှိတဲ့နေချာစောက်တက်အကုန်လုံးကအာရကတက်တော်နဲ့အတူပူပေါင်းသွားတဲ့အချိန်အဲဒီမှာရှိတဲ့ ARSAလနကန်ဖွဲ့တွေကလေပဲဖတ်ပြီးသွားတဲ့အချိန်အဲ့ဒီအချိန်တပြိုင်နက်ထဲမှာပဲဂျမ်ဘာဖတ်စစ်ဖွဲ့တွေကိုအမှုန့်ချိန်ပြီးတော့မောင်တော်မျိုးဆိုးအောင်ဖြစ်သွားပါလေကျွန်တော်ရင်မိပါတော့ဟုတ်ကဲ့ပါအရကတက်တော့အီအီဆိုတဲ့အတန်ကိုကြားလာနဲ့တကယ်မင်းရှူရှူရောချီချီပါထွက်သွားအောင်ကြောက်ကြတဲ့ဂျမ်ဘာဖတ်စစ်တက်ကျွန်တော်နေနေပြပြတာလာပြောတယ်ကျွန်တော်တို့တွေခံခဲ့ရတဲ့နှစ်ပေါင်းများပြီလေဗျာဒါကကျွန်တော်တို့အလက်ငါတို့အိမ်ပြန်နေတဲ့လမ်းကျွန်တော်ပြောတာရှင်းမှန်တော့ကျွန်တော်ရေမိပါတယ်ဟုတ်ကဲ့ပါခုလိုအောင်ပွဲတွေကိုစက္ကကြားနေရတဲ့အချိန်မှာကျွန်တော်နေခင်းကလည်းပဲကျွန်တော်ရဲ့ YouTube Channel Subscribe တစ်သိန်းပြည့်တဲ့အချိန်ကျေးဇူးတင်စကားနဲ့အတူဝမ်းသာစရာတည်င်းတွေကိုဆက်ပြီးတော့လည်းကျွန်တော်ပြောခဲ့ပါသေးတယ်။ကြောင်မဲလေးကိုကျွန်တော်ရဲ့အိတ်ကထဲကိုထည့်လိုက်တာကကျွန်တော်ရဲ့ဗီဒီယိုကိုအမြဲတမ်းပြတ်ကြည့်ရှုအားပေးနေတဲ့ကျွန်တော်ရဲ့မိဘတွေဘောပေါက်တယ်။ဆိုတော့ပြီးတဲ့အချိန်မှာပဲကြောင်မဲမျိုးတွင်းထဲမှာကျွန်တော်တို့ပြည်သူကောက်ွယ်ရေးတပ်ဖွဲ့ဝင်တွေကိုတောင်းတောင်းပြပြကြိုးစုံနေလိုက်ကြတာဗျာ။ဘိုးဘိုးတွေတော့ပြီးလို့ကျွန်တော်အရှိန်မှာကျွန်တော်ပြောခဲ့ပြီးသားတော့ကျွန်တော်ရဲ့မိဘတွေကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုကြိုးစုံအဖို့အတွက်ကျွန်တော်တို့ပြင်ဆင်ပေးထားပါကျွန်တော်တို့ကိုဘိုးဘိုးပေးဖို့လည်းချန်ထားပါတနခါတို့လူပေးဖို့လည်းပြင်ဆင်ထားပါလို့ကျွန်တော်အရှိန်ပြောခဲ့ပြီးသားကျွန်တော်ထပ်ပြီးတော့ကျွန်တော်ပြောပါပုံမှန်ကျွန်တော်ရင်ပြီးပါတယ်ကျွန်တော်တို့အခုတိုက်နေတဲ့တိုက်ပွဲကျွန်တော်တို့အခုရိုက်နေတဲ့တိုင်းတုံးချီတွေကဆက်မှရက်သွားမှာမဟုတ်ဘူးကျွန်တော်ဒါလောက်မိုးရာတီကာလကြီးမှာ
ဒီလိုစစ်စင်ရေးကြီးကိုမနာမနေလုပ်နေတဲ့ရဲဘော်လူငယ်ဒေးတွေဘလောက်တောင်ပင်ပန်းနေကြမလဲဒါပေမဲ့လည်းပဲဒီပင်ပန်းမှုတွေအကုန်လုံးဟာငါတို့အိမ်ပြန်ရောက်ရင်ဆိုတဲ့စန္ဒလေးတစ်ခုတည်းနဲ့ငါတို့မိသားစုစီငါတို့သွားနေတဲ့လမ်းဆိုတဲ့ဒါပေါ့နော်အခုအတွေးလေးနဲ့တွင်ပဲအရှိကိုမြန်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 ရောက်စီခဲ့တာကျွန်တော်ဟုတ်ကဲ့ပါကျွန်တော်တို့ဒီမှာပြည်သူကျွန်တော်တို့ရေဖို့ရေဖက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်တစ်ဆက်ထဲမှာဒဲပဲ MNDA ကိုကန့်ညီတော်အဖွဲ့ကိုတလီတစားကျေးဇူးတင်ကြောင်းကျွန်တော်ဒီကနေပြီးတော့ရေဖို့ရှန်လေးတို့ချတူပါတယ်အဖြစ်လို့လေကျွန်တော်ရင်ပြီးပါတယ်ကျွန်တော်ရေဖို့ရေဖက်တူမြန်မာနိုင်ငံ training မှာရှိတဲ့အကြမ်းဖက်စစ်တပ်တွေကိုစနစ်ချနဲ့ဒီဟာမြောက်စွာတိုက်ထုတ်ခဲ့တယ်ကိုကညီတော်တပ်ဖွဲ့ဝင်နဲ့ကျွန်တော်တို့လူငယ်တပ်ဖွဲ့ဝင်ကျွန်တော်တို့မချီးကျူးလို့မရဘူးတမိုင်းဝင်ပါလေဆိုတဲ့နေဝန်ညီကြီးကိုကြက်ဥကြော်ဖြစ်အောင်ပြောင်းလဲခဲ့သူတွေကျွန်တော်တို့နိုင်ငံတမိုင်းမှစံချိန်တွေတစ်ခုပြီးတစ်ခုချိုးပြီးတော့ရန်သူလက်နက်ကိုလက်နက်ဖြစ်အောင်ဖန်တီးခဲ့တဲ့သူတွေအဲ့ဒီအကြောင်းကိုကျွန်တော်ဒီနေ့တက်သေးပြတယ်ကျွန်တော်ရင်ပြပါတယ်လောက်ကိုင်းမှာသိစီရာမီခဲ့တဲ့ဟော်ဝေစာအမြောက်တွေနဲ့မစ်ဆိုင်းအတွဲလိုက်ဒုံးတွေနဲ့လာဆိုးတိုက်ခိုက်တဲ့မျိုးသိမ့်တိုက်ပွဲမှတပုံပုံတတိုင်းတိုင်းနဲ့ကျွန်တော်တို့ပြန်ပြီးတော့သူတို့ရဲ့လက်နက်နဲ့ကျွန်တော်တို့ပြန်ပြီးသုံးပြုပြီးတော့ဖုံးစစ်ကိုဆင်နိုင်ခဲ့တဲ့ပွဲလောက်တောင်ချုံနေလိုက်တယ်ကျွန်တော်စဘောမရကောင်းနေကတော့အကုန်လုံးငူပြီးချက်မှဟိုကြီးချမ်းမအာငါတို့ရဲ့ဗမတ်ကြီးလက်နက်နဲ့ငါတို့ဗမတ်ကြီးရဲ့ခွေးတွေကိုပြန်ပြီးတော့အမှုတ်ကျိတ်သူမှုတ်ကျိတ်ခြေသွားလာဒီမာနေလားမှုတ်သိမ်းဘူးကျွန်တော်ရင်မြင်ပါလေနောက်ထပ်စံချိန်တစ်ခုကိုကျွန်တော်ပြပြမယ်အဲ့ဒါကတော့ Lora B52 တရုတ်နိုင်ငံတုတ်ရှင်တင်လက်နက်ကြီးအမြောက်ကျွန်တော်တို့နိုင်ငံတနိုင်ငံလုံးမှာပထမဦးဆုံးရှာလိုက်တဲ့ B52ကျွေးရှာရည်ရှင်အမြောက်ကြီးပရမဦးဆုံးတိတ်စီရှာမိတိုက်ပါပြီတော့ရပြီပါလေဟုတ်ပြီဗျလက်နက်တွေလက်နက်တွေဆိုကြီးစမ်းနေကြီးစမ်းနေဆိုတာအခုချိန်တည်းရေတက်လို့မရဘူးဆိုတော့ပြပါလေဆိုတော့ဒီလက်နက်တွေကဘာတော့လဲတောင်တန်းဒေသမှဒီမြေပြတ်ဒေသတို့ဂျန်နေတိုင်းစစ်ဌာနချုပ်တွေကိုဟုတ်ပြီဒီတဲ့ဖိုးစစ်တတိုင်းတပီလုံးမှာထပ်ပြီးတော့ရင်တွေ့ရအောင်မယ်ကျွန်တော်ရဲ့မိပါတယ်ရှင်းမြောက်တိုင်းစစ်ထာနာချုံဂျာမခကြီးကြသွားတဲ့အချိန်ကျက်ဝူကျော်ကြီးကိုကျော်စားပြီးတော့ကျွန်တော်တို့ပြည်သူတွေအော်ပွဲခံနေတဲ့အချိန်ကျွန်တော်တို့ရဲ့စစ်စင်ရက်သွားပြီလားမရက်သေးဘူးတော့ကျွန်တော်ရဲ့မိပါတယ်ကြံတဲ့တိုင်းစစ်ထာနာချုံတွေအကုန်လုံးကိုပါဖောက်စားဖို့အတွက်ကျွန်တော်တို့တော်လန်ရေးတက်ဖွဲ့ဝင်နေတဲ့လူငယ်တွေအားလုံးစင်သစ်ဖြစ်နေပြီဆိုတဲ့အကြောင်းကိုကျွန်တော်ရင်မိပါတယ်ကိုတင်းတောင်းပေးပါစေဟုတ်ပြီဒီနေ့ချက်ဒီကုန်းချုပ်စကားကိုပြောရမယ်ဆိုရင်ကျွန်တော်ရင်မိပါပြည်သူတွေမြန်မာနိုင်ငံတွင်းထဲမှာရှိတယ်ကျွန်တော်တို့စစ်သားညီကိုတို့ခုချိန်ကျွန်တော်တို့ရဲ့ဒီပေါ်တော့အိုက်ခိုက်နေတဲ့တိုက်ပွဲကညီဆုံးတော့အချိန်အကြမ်းဖက်ဖက်စစ်တပ်ကဒဲပဲပြိုကျနေတဲ့အချိန်ကျွန်တော်တို့ရဲ့တော်လှန်ရေးအောင်ပြီတို့အလုံးတမ်းပါတဲ့အချိန်မှာဒီအောင်ပွဲတွေနဲ့အတူအမြင့်ဆုံးတော်စိတ်ဓာတ်တွေနဲ့အမြင့်ဆုံးတော်တိုက်ပွဲကြီးအတွက်ကျွန်တော်ပြည်သူတွေအလုံးစင်တင်ပြင်ပေးထားတယ်ကျွန်တော်တို့တော့ပြောရစို့ကျွန်တော်ရဲ့မိပါလို့ခလေသဘောပေါက်တယ်ဗျဟုတ်ကဲ့ပါကျွန်တော်တို့အတူတူအောင်ပွဲခံရမယ့်အချိန်ကျွန်တော်တို့အိမ်ကျန်တဲ့ဒန်းမှာကျွန်တော်ပြည်သူအားလုံးကလည်းပဲ on the way ပန်းတွင်နဲ့ကျွန်တော်တို့ကိုမျော်လင့်နေတဲ့နေ့ရက်တွေအချိန်တွေထပ်ပြီးတော့ရောက်ရှိလာဖို့ရှိတဲ့အကြောင်းကိုပြောကြားရင်းနဲ့ဒီနေ့ရဲ့ပြည်သူကိုဆုံးသက်ခြင်းပါပဲမနေ့ကတော့တုံးကြီးရမအားလားခေယောင်ချောင်းရှားတဲ့စစ်ကောင်စီဝါရဖြန့်မီဒီယာတွေမှာမျက်နှာညိုမျက်နှာငယ်မဲပိတ်ပြာချောက်ပြီးတော့မကုတ်တိယမိုးတံမာနဲ့ပြောတော့လာတယ်ကောက်ကောက်ပြပြချက်ပါဘူးတစ်ချက်ပဲကျွန်တော်ပြောချင်ပါတယ်တစ်ချက်ပဲ
တော့ဒီနေ့ပဲကျင်းရွေးပြောပြရအခုလို့စတော်နီကတင်းတောင်းရီမဟုတ်ဘူးတက်မှာခုနကကုလုံးတိုင်မှာလို့ထပ်ပြောလိုက်ကျင်းရွေးပါတော့ပြောပြီးပြမာလာဘီလိုပြောပြီးထန်တလန်စောတယ်ထန်တလန်တိမ်ပိုက်ရရှိသွားပါတယ်တကယ်ထပ်ပြီးကြောက်မဲတမျိုးလုံးကတင်းအလေးတက်တော့ပြီးရောဝင်လာတာကိုအောင်ကမြင်းနေတဲ့ချင်းချင်းနဲ့ကြိုးကြရပြီဖြစ်ပါတယ်။ညာငယ်စကောဝိုင်းနေပါဆိုရင်နောက်မှာခက်ယူယူနေရတဲ့ဖြစ်
ပမာဒီအထပိုင်းရှမ်းမြောက်မန္တလေးဒီထုံးစစ်စင်တာနေဆိုတဲ့အကြောင်းကိုအပြောင်းအလဲကိုလက်တွေ့ပြပါတင်ဖြစ်ပါအာဂတ်တက်တော်ကြီးဆိုပြီးရခိုင်တိုင်းဝန်တခုတော့ရခိုင်တပ်ပြည်နယ်လုံးကိုတကယ်တိုက်ရင်တကယ်ရတော့ပြပါတင်ဖြစ်ပါအဲ့တော့နှစ်ပေါင်း80တော့တော်လိုင်းရဲ့အတွေ့အကြုံရှိတဲ့ KNDO、KNPF、အစကြီးတဲ့လက်နက်ကိုင်တွေရောအုပ်ချုပ်ရေးတွေရောရဲတွေရောရှိတယ်တပ်မှာခုနှစ်ခုရှိတယ်ကျန်းလူကဒီကနေ့ပြောတာတကယ်လုံးတော့မယ်လို့ကျွန်တော်တို့ယူဆပါတယ်တပ်မှာခုနှစ်ခုလုံးတိုက်မယ်ဆိုပြီးပြောခွင့်ရပုဂ္ဂိုလ်ကပြောတာဖြစ်ပါတယ်ကျန်းလူတကယ်တိုက်မယ်ဆိုရင်မလက်ခံတော့ခင်တပီနေလုံးတင်းကိုရှားနိုင်တဲ့အနေထားပေါ့ ဒါပေမဲ့သွားချုပ်ကိုမြောက်သူ့အတူရှုပ်နေတာတွေတော့ရှိနေသေးတယ်ဟုတ်လက်တွေ့မြေပြင်မှာတက်ရတဲ့လူတွေကိုအပြစ်မဆိုတာဘူးအကဲအကဲတွေအကြက်သေးတွေပြောလာတော့ပြီမဲ့လက်နဲ့တတ်ပတ်လုံးထိုင်းကလက်နဲ့ကောင်းလက်နဲ့စမ်းပြီးအမ်ဆတ်ချုပ်ပြီးတဲ့လက်နဲ့လမ်းကြောင်းရှိထိုင်းဘက်ထိုင်းဘက်ထိုင်းဘက်ကဝင်ရောက်လာနိုင်တဲ့ဝင်ယူရရှိနိုင်တဲ့အခြေအနေရှိရိတ်ခါအဟော ထိုင်းနဲ့ကရင်ဒကြောလုံးကနေဝင်ပေါင်းတွေကနေရိတ်ကတက်လာဟောယူနီဘောဘမာတပီလုံးမှာတင်းနေနေတောင်ပိုင်းစစ်ဒေသကရဲဘော်တွေကအလှဆုံးအချောလုံးပဲယူနီဘောတွေအယောင်ဆုံးကြောက်ကြွက်ကြာကြီးကွက်ခန္ဓာရအန်ဖိုးတွေတန်းစီဒီလိုအခြေအနေရှိတဲ့တောင်ပိုင်းစစ်ဒေသက ပြောလာပြီနော်ဘရိုစောတော်ကြီးကပြောလာပြီနော်ဒါကိုမရောက်နိုင်တည်တည်ကိုကျွန်တော်ပြောတာဖြစ်ပါဘာဒီလိုရေးတိုင်းသားတော်လိုင်းကြီးအောင်ရဲ့မှာတက်တန်းအရှင်ကြဆုံးအခိုင်မာဆုံးအတောင်တင်းဆုံးလူရင်းအများဆုံးကဲလူတက်တော်ကြီးအနေနဲ့ကဲနဲ့လေးတက်တော်ကြီးတကယ်ထပ်တိုက်ရင်တော့တကယ်ရတယ်ဆိုတဲ့အကြောင်းတိုင်းနေတဲ့လူလူကိုပြတ်တာပေးဖို့တိုင်တွန်းလိုပါတယ်ခင်ဗျ ပေါ်ကျမ်းမှာအပေါ်လေးမောကြည့်လိုက်လို့ညီမကြီးအထပ်ပိုင်းတစ်ခုလုံးပြီးပါဘူးပါတီလို့လားအဖူးလို့လားနေပေါင်းမြောင်များစွာအတွေ့အကြုံမရှိမင်းနဲ့ရွေးချွတ်ချွတ်တိုက်ပြသွားလိုက်တာမန္တလေးလမ်းမခကိုချင်းချောက်တိုင်းပြီးလာရှုရမခကြီးရသွားပြီဗျနမခအပြင်းအောင်မထွက်ရဲဘူးနောက်ပိုင်းတိုင်းစစ်ဌာနချုပ်အလဲပိုင်းတိုင်းစစ်ဌာနချုပ်ဆိုတဲ့မန္တလေးနန်းတွင် ချီပါလာတော့ဘောင်းပေါ်ပါနေရတဲ့ဂလုံးကြလာမှာဆိုရမ်းရမခတိုင်းဘူဘုံကျုံစစ်နေပါဖမ်းပြီးတော့တခိုးရုံနဲ့မနေ့ကဓာတ်ပုံရိုက်ပြီးထုတ်ပြလိုက်တာတွေ့ပြီလားဆိုတော့ပါဠိတော်သာအဖူးတော်သာတကယ်တိုက်တယ်ဖို့ခွားတော်သာတကယ်တိုက်ဆိုတော့လက်ဖြောက်တစ်ချက်တေးတာနဲ့ကရင်ပြည်နယ်တပီနယ်လုံးရနိုင်တယ်လို့ကျွန်တော်တို့ယုံကြည်ပါ တကယ်ရအောင်အောင်ပွဲဆိုတာတိုက်ရဲမှုတွေအတွက်ဖြစ်တယ်ဆိုတာညာကြီးအတပိုင်းရှမ်းမြောက်တခွေလုံးမန္တလေးပြီးချင်းချောက်ထားနိုင်တဲ့ MB1 PDF BLA BBLA တင်းတယ်လေအမန်ဒီလေးရခိုင်တက်တော့အင်းတက်တည်ပြထားပြီးပြီဖြစ်ပါတယ်အဲကြောင့်မို့ပြောပြီးရင်တော့ပြောတဲ့အတိုင်းလုပ်တယ်နော် ကရင်ဆိုတာတောက်ချင်လောက်နော်အဲ့တော့ကဲလူကဲနယ်ကဲဒီအိုအစရှိတယ်တိုင်းသားအီအော်ကိုပေါ့ဝင်တောင်ပိုင်းတိုင်းမှာအခြေစိုက်ရရှိတော့တရင်တက်ဖွဲ့တက်စုတက်စိတ်အတီးတီကတက်ညီလက်ညီနဲ့တကယ်လှော်ရင်မရောက်နိုင်နေပြီးတော့တခုပဲကြံမယ်လို့ကျွန်တော်ညီညာနဲ့ပြည်ပြကြပြောရဲပါဘာကြောင့်ဒီပြောလဲကဲ ကျင်းဆိုတဲ့ကရင်တက်လာမယ်ကွာမြောက်ဒီကိုသိမ်းပြီးတော့ပိတ်ပြီးတော့တက်လာမယ်ဖန်အောင်ပိတ်ဖန်အောင်တစ်စစ်စစ်တောင်းတရားကိုဖျက်ပိတ်ပြီးတော့ဘုဘကတက်မှာအတိနဲ့တုံးနေငားနဲ့တောင်းမှုစင်းချလာမယ်အဲ့ဒီမှာတောင်းပိုင်းတိုင်းစစ်ဌာနတို့ကြီးကိုထောက်ထားမယ်ဘကိုးကြီးကိုဝင်စီးပြီးတော့ရန်ကုန်နန်းကိုပိတ်ထားမယ်ဟုတ်အရန်အပြောတွေနေတယ်အလုပ်ကတော့ခက်တယ်လို့ထင်ပြရှိပါဒါပေမဲ့
ကျေးဇူးတင်ရပါမယ်။အလေးနက်ထားကြောကြလိုက်အောင်ကျေးဇူးပြု